Alo mọi người là khách nhé, chào mừng quý vị đến với video này của chúng tôi vậy. Thì hôm nay chúng tôi sẽ hướng dẫn quý vị cách làm cái đó, chúng tôi đi crayfish là anh em bọn nó kêu như vậy, chúng tôi online cái giá trị này được rồi. Thì mà nó solo còn solo ở nhà còn bọn nó kêu đi cái này chúng tôi mới sắp đi mà chụp vậy. Thì cái này chúng tôi mới sắp cái bài chúng tôi quý vị này là mới sắp đi chụp vậy. ကျွန်တော်ယူချန်နယ်လေးနဲ့မိတ်ဆက်ပေးချင်ပါတယ်ကျွန်တော်ယူချန်နယ်လေးတော့ထလီယိုနော်လေးရှယ်ရပါထလီယိုနော်လေးရှယ်ရင်းစပ်စကရိုက်ပါလေကျွန်တော်ရဲ့ယူချန်နယ်မှာဆိုရင်ပူထရာရသိမဲ့အကြောင်းအရာတွေဖရီနဲ့တွေတချို့တော့မာကတ်ဘိုင်းတွေပြီးတော့ဒီဂိမ်းဆော့ပြဿနာရှင်တွေတွေလည်းဘယ်လိုမျိုးဂိမ်းတွေတကယ်ရလဲဆိုတဲ့အကြောင်းတွေကိုကျွန်တော်ရှယ်ရင်းလုပ်ပေးနေမှာဖြစ်ပါတယ်ဒီလို
te ko ci naw te ko di ci na jiro me jines wele di ci naw ye di febu pe foni foni pe ye me le wa masin ja ni ko ci naw la mi du ya bare oke ho bi da so ni ci naw pe ke ngi les wa wu ci naw sabio shan le bu da ba me probado ci naw lo di please to bono ci naw please to shi le lu ya ci naw please to do ba me oke ci naw please to da live please to do bi ci naw di sub ba ma bono ci naw di le ya sha lai ba Hero mi bana hero infinity so go tinaw yai sha lai bana ti kaun ni ba okay hobi da de jina hero infinity yo jina ta shan nei la me okay jina hero infinity twi so ni ti kaun ni bana ti ma ti kaun ni jina ai kaun ni yo jina taw ha ma ti kaun ni bana da so jina lo taw ya phit da jina tab bom taw no bana mai su da lo ti kaun ni taw lai ba de lo mai su yi ma di jina lo ti kaun taw bana please to phone taw lo nya la phit မရတာဖြစ်ဖြစ် Play Store မရှိတာပဲဖြစ်ဖြစ်အဲ့လိုမျိုးဖြစ်နေမှာဆိုရင်ကျွန်တော်တို့ပြောသွားမလဲဆိုရင် Play Store ပုံရဲ့ကျွန်တော်တို့ဒီ Chrome ဖြစ်ဖြစ် Browser ဖြစ်ဖြစ်တခုလေးသွားပါပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ Hero Infinity ဆိုပြီးကျွန်တော်တို့ရိုက်ချလိုက်ပါ Okay ဒါဆိုဒီလို Hero Infinity ဆိုရိုက်ချလိုက်ပါတော့အဲ့ဆိုရင်ကျွန်တော်တို့ဒီမှာသူနဲ့ပတ်သက်ဆိုင်နဲ့ကျွန်တော်တို့ကြာလာလိမ့်မယ်ပေါ့နော် ID ရမှာကျွန်တော်တို့ Game တခုကိုကျွန်တော်တို့ Down လိုက်လို့ရှာပါတယ်hero affinity ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ hero affinity ဆိုပြီးနေမှာရှိတယ်ကျွန်တော်တို့ okay okay ဒီမှာဆိုရင်အကုန်လုံးကျွန်တော်တို့ down လုပ်ရတယ်ပေါ့နော်ဒီမှာဆိုရင် hero affinity down လုပ်ရပါတယ် okay ဟုတ်ပြီဒါဆိုရင်ကျွန်တော် down ပြီးတော့ဖြစ်တဲ့အတွက်ကျွန်တော် gain လေးကို share ဝင်ပြပေးပါမယ်ပထမဆုံးကျွန်တော်တို့ gain လေးကိုဝင်လိုက်ပါမယ်ဒီကလေးရောဝင်ကျွန်တော်ဒီလိုမျိုးလေးပေါ့နော်စာပြီးတော့တွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီ log in လုပ်နေကျွန်တော်တို့ခဏစောင့်ပြပါမယ်ဒီခင်းရအားတဲ့ကျွန်တော်တို့ online ရော offline ရောကျွန်တော်နှစ်ခုလုံးဆော့လို့ရတယ်ပြီးတော့ graphic ကလည်းကျွန်တော်တို့ mic တော့ပေါ့နော် graphic ကလည်းကျွန်တော်တို့ပုံမှန်အရင်ဖြေးဒါဆိုရင်ကျွန်တော်တို့အစာအနေနဲ့ဒီလိုမျိုးပေါ့လားသူကကျွန်တော်တို့ဘာလဲဆိုကျွန်တော် Google account နဲ့ကျွန်တော်တို့ချိန်ထားကြမလို့ပေါ့နော် accountဒီတိုင်းကျွန်တော်တို့ username နဲ့ password နဲ့ကျွန်တော် account ဝင်လာလို့ဆိုရင်အဲ့ account ကိုကျွန်တော်တို့ဘယ်ချိန်မှပဲဝင်စော့စော့ဒီနေရာဝက်ပြန်ရောက်ပါတယ်။ Okay ဒါဆိုရင်ဒါဒီဘွားနေပဲကျွန်တော်တို့ intro ပေါ့နော် intro ဘယ်လိုစော့လို့ရမလဲဆိုတဲ့အကြောင်းလေးကိုသူကတော့ဒါကြားရတာပေါ့နော် Okay ဒါဆိုကျွန်တော်တို့ပုံမှန်တော့စာစော့မယ်။ Okay ဒီကဒီမှာဆိုရင်ကျွန်တော်တို့ကျွန်တော်တို့ဒီ enemy 5ကိုတော့ပေါ့နော်ဒီကမှကျွန်တော်တို့ဒီမှာပေးထားလीရှိတယ်ပေါ့နော်ဒီကောင်လေးတွေပေါ့နော်ဒီမှာဆိုရင်ကျွန်တော် skill 3ခုရဲ့ကျွန်တော် normal skill name skill 4ခုပေါ့နော်ပေးထားတယ် okay ဒီတိုင်းပေါ့နော်ဒါလေးဒီ skill 4ခုပေးထားပါတယ်ကျွန်တော်ဒီ skill တွေ3ခုပြီးကျွန်တော်တို့ကဒီ enemy တွေကျွန်တော်တို့ကအတိတ်အမှာပေါ့နော်ဒီလိုပါဒီမှာဆိုရင်ကျွန်တော်တို့ကအကူအနေနဲ့ကျွန်တော်တို့ကဒီအောက်မှာကြော၃កောင်ပေးထားတယ်ကျွန်တော်တို့ကခုနကမျိုးပွဲတစ်ပွဲကိုတိုက်မှာဆိုရင်ကျွန်တော်တို့ရဲ့ဟိုဒီ hero ပေါ့နော် hero တို့၄កောင်ပေးထားတယ်အဲ hero ၄កောင်နဲ့ကျွန်တော်တို့က enemy ကိုတိုက်ရမှာဖြစ်ပါတယ် okay ဒါဆိုရင်ဒီဒါပြီးသွားပြီပေါ့ဒီမှာဆိုရင်ကျွန်တော် search နေတဲ့ဒီလိုမျိုးလေးကျွန်တော်တို့ဒီမှာနှစ်ခုယူခိုင်းရလိမ့်မှာပေါ့နော် hero ၂កောင်ယူခိုင်းလိမ့်မယ် hero ၂កောင်ယူခိုင်းတဲ့အခါမှာဆိုရင်ကျွန်တော်ဒီဘက်ကပေါ့နော်ဒီဘက်ကဒီ hero ကကျတော့ okay
ဒီဟီးရောကျွန်တော်တို့ပါလဲဆိုရင်သူကကျွန်တော်အသက်ပြန်ဖြေတာပေါ့နော်သူကပြောမှသူရင်သူရဲ့ကျွန်တော်တို့ level မြင့်လာလေသူရဲ့အသက်ပြန်ဖြေတဲ့ skill ကမြင့်လာလေပေါ့နော်အဲ့လိုမျိုးရှိတယ်ဒီဘက်ကဟီးရောကျွန်တော်သူအဲ့လိုမျိုးသူ fighter ပါတော့ဒီမှာတရရဒီ1ဆိုရင်သူကခုနှစ်ခုနှစ်တည်းမှာခုနှစ်ရက်စတိုက်ပြီးသွားတယ်ဒီအစိပ်ပိုင်းလေးတွေပါလဲဆိုရင်ကျွန်တော်ဟီးရိုးကိုကျွန်တော်တို့ကဒီအတိတ်မြင်နေနေရမှာဒီကောင်လေးတွေကိုလိုတာပေါ့နော်မဖြစ်မနေလိုတဲ့ဟာလေးတွေโอเคဒီဟီးရိုးကိုကျွန်တော်ရဖို့တယ်ဒီကောင်ကကလိန်ဆိုရီပေါ်လာတယ်ပေါ့နော်ကျွန်တော်အဲကလိန်ဆိုရီကိုနေပြပါโอเคဒါဆိုရင်ကျွန်တော်တို့ဟီးရိုးရပါပြီဟ
jaro le ti man ci lu da fi wi dara hiro e bono ti man du le alum yu atay ñu ne ka ci lu ti kaw ni lu e bono ay so yi ti kaw ni ci no tebra ko lay pre lam o gi da so ci no hiro na kaw ya ba yi bono hiro na kaw ya ba bi o gi da so hiro na kaw ya ba yi bono lu na kaw ya ba bi ga ti ba ma so yi ti ma ci no lu di awma awa nine no o mali na wai ba bare mali na wai di wai jeno online so da ta ba no ti pio di ba jeno offline sorry ho ta pio bare da offline so da ba no online so da ho ta ma jeno di me chapter ari jeno a nyai ba bare ko ye hero hero level lai ba no jeno so ru ya le ma du da no me wo no me bi jeno me e la bi di ma ti ka on ni ba no jeno di yo a nyai ye so ru ya le so ru ya ye jeno wa da a khu da okay hobi ဒါကျွန်တော်အခုမှအတိအစလုပ်လိုက်တဲ့အကောင့်ပေါ့နော်ဒီမှာဆိုရင်ဒီမှာကာဒီစတာကောက်ဆာရှယ်ဒီကောင်းတော့ပါလို့ဆိုရင်ဒီကောင်းကန်ဆယ်မဲ့ပုံစံမျိုးပေါ့နော်ကျွန်တော်ဒီမှာကန်ဆယ်လို့ရတယ်ဒီဘက်မှာကျွန်တော်ဒီမှာတရက်ကိုဒီဘက်မှာကျွန်တော်မဆဲဘူးပေါ့နော်ဒီမှာဆဲဘူးပေးထားတယ်ဒါဟာလို့လို့တဲ့ကျွန်တော်တို့အကောင့်တွေဖွင့်သူတိုင်းကျွန်တော်တို့ရမယ်ဆယ်ချိန်လှည့်ရောက်တာပေ
ဘယ်လိုမျိုးလုပ်ရဆိုရင်ဒီမှာဆိုရင်ဒီလိုကျွန်တော်တို့ကလေးကောင်ထင်လေးကောင်နဲ့ကျွန်တော်တို့ကခုနကညတိုင်ရမှာဖြစ်တဲ့ဒီမှာမင်းဒီလိုရှိရဲ့သူ့ ဒီလိုဆိုရင်ကျွန်တော်အကောင့်ကိုကျွန်တော်လော့ဂ်ဝင်လိုက်တာပေါ့နော်ကျွန်တော်ဒီကိန်းကိုဆော့လာကြာပါပြီအဲ့တော့ကျွန်တော်ရဲ့ဟီရိုတွေကလေဗယ်120ကျွန်တော်ရောက်နေပြီပေါ့နော်ဟုတ်ကဲ့ဒါဆိုရင်ဒီမှာကျွန်တော်ရဲ့အကောင့်ကိုကျွန်တော်ရောက်ပါဟီရိုတွေကိုမှကျွန်တော်ခုနကအတိတ်မြင်သွားလို့ရှိရင်နောက်မှာဘာလေးဘာလဲဆိုရင်ဒီမှာဆိုရင်တော့ဒီကျွန်တော်သူ့ရဲ့ဟီရိုနေလေးကဒီမှာဆိုရင
lo ami lo ke ba ti ga ni to me tu ye hero le me ya na se won de ya na se mo koma di o di a ya wa a kwa shi ya mo da mi le shi ya won to lo jara lo won na so ho ability ti o tro me ya o di bo no chano ko na lo di gain ni so la ni di be ma chano ba le hero ri a nya ye chano so la ni ya la ni bo no di ma so yi chano di au ka hero ri bo no da hero ri a nya ye de lo chano a po ma support di hero ni tha ji ni so yi di ya hero do ka mo lo mi chain la ni bo no di ya ta ka won ni chano di lo mi chain la ni bo no ဒီဘက်ကဒီကျွန်တော်တို့မြန်လေးအပေါ်အသွားလေးတက်အောင်လို့နှဲ့ပြီးပါတော့နော်ချိန်လိုက်အောင်မယ်အဲ့လိုမျိုးချိန်ပြီးကျွန်တော်တို့အဲဂိမ်းနေပါတော့ဒီမှာဆိုရင်ကျွန်တော်တစ်ခုဆော့ပြမှာပါတော့ကျွန်တော်ဒါအများကြီးပါတော့အကုန်လုံးကျွန်တော်ဒါပြီးသွားပြီပါတော့ဒီနေရာမှာဆိုရင်ကျွန်တော်အကုန်လုံးကျွန်တော်တိုက်ထားပြီးသွားပြီဟုတ်ကဲ့ဒါဆိုရင်ကျွန်တော်လေဗယ်တစ်ခုဆော့ပြပါမယ်
Thì đã thấy đầu tiên là nó thì đừng vô đi bà. Ok, đã thấy cho nó lấy về được video của nó. Được lấy về được video cho nó luôn là bài giải số nó đừng vô vào bài của nó đừng vô giao bài đấy. Ok, đã thấy cho nó kiểm nó lại nè. Ok, thì cái này là đồ lưu sổ được ở ngoài đấy. Còn là mình có online sổ mình thường thì mình online sổ thì nó ở ngoài bài của nó. Nhưng mà online nhưng mình cho nó sổ được giải đấy. Online là sổ được giải đấy. Thì bác sĩ nó offline là cho nó sổ được giải mà chụp bài đấy. Thì cho nó thì mà bỏ nó thì ở bộ á thì chơi lý mà bà đấy thì còn thì dấu bổng đi bỏ nó thì dấu bổng đi ăn đi bỏ đấy thì nó thì khi nó đoạn lưu đã phát cầm mạng thì cho nó mà thôi khi ăn mà đấy thì mà thôi cho nó xe à bỏ nó thì mà xe gucci rồi à ADS xe gucci bỏ cho nó xử lưu đấy khi ăn mà đấy thì cho nó thì nó có phát cầm mạng đấy bỏ nó cho nó chơi nó à thì mà thôi phát cầm mạng cho nó chạy đi bóng ra một nó thì mà sao cho nó thay vì hào đấy từ mà chú ý gì à cho nó cái nào cũng bị thay lại xí à nên cho con nào cũng bị thay của nó thì mà sao ấy và cái đó cũng cũng chạy đi bóng ra cho nó thay vì hào đấy thì mà sao ấy à cũng chạy đi bóng ra của nó nó cũng cho nó đôi thì mà bỏ nó mà graphic của cho nó chạy media tham là hay tham là nó cho nó cố sẽ chạy của nó cố phone này lại mình graphic của cho nó chú ý là vậy đấy. Ok, thì mà sao ấy cho nó lúc nào account của mình mà sao ấy thì account mà cho nó lúc thì mà sự account đó mà cũng là được sự sự account mà của account của cho nó lúc thì mà phải lưu ý bọn nó. Ok, mấy sự này thì cái lưu so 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 gì bọn nó so gì bát để cái so lưu rồi cao mà đấy cho nó của lại cái lưu so cái là so như so gì mà level rồi cho nó rồi giao này bọn nó level rồi đi ăn là sẽ hiểu level này phía này rồi mấy sự này so gì bát để cái so lưu cao là cái gì bát. Alo, chị.